အားလုံးပဲမင်္ဂလာပါနေကြီးတစ်ခေါက်မှာတော့ဒီပင်လေးလူသိများတဲ့မလေးရှားနိုင်ငံရဲ့ဂျန်တင်ဟိုင်လန်အကြောင်းလေး sharing လုပ်ပြသွားမှာပဲဖြစ်ပါတယ်ဂျန်တင်ဟိုင်လန်ဆိုရင်ပင်လယ်ရေမျက်နှာပြင်အထက်6000အမြင့်မှရှိတာပေါ့နော်ကုန်းမြင့်ဒေသဖြစ်တဲ့အလေရောက်ရာသီဥတုကလည်းအေးဘက်ကိုပို့ပြီးတော့အလေးတာပါတယ်နေကြည့်တော့တဲ့အချိန်ကတော့မုန်တိုင်းအဖျားခတ်တဲ့အချိန်ကြီးဆိုတော့အခုလိုပဲရာသီဥတုကအဲ့ဘက်မှာတောင်ပေါ်အမြင့်ပိုင်းဒေသဖြစ်တဲ့အတွက်အခုလိုဆိုးဝါးနေတာပေါ့နော်ကဲသွားမဆိုရင်လည်းပေါ့ရာသီဥတုတာယာတဲ့အချိန်တော့မှမြူဆိုင်နေဆိုတော့လေရာသီဥတုဆိုးဝါးတဲ့အချိန်သွားဖြစ်တော့အခုလိုပဲမြင်ရတာဖြစ်ပါတယ်နေကြီးတဲဖြစ်တာကတော့တောင်အောင်ဟိုတယ်ပဲပေါ့နော်ဒါပေမဲ့တောင်ပေါ်ပြန်တက်မယ်ဆိုရင်တော့ Grab နဲ့လည်းတက်လို့ရတယ်လို့ Cable နဲ့လည်းတက်လို့ရပါတယ်ဒီတော့ Grab ပဲအသွားပြန်အဲ့လိုမျိုး Grab နဲ့ပဲတက်ဖြစ်တယ်ပေါ့နော်ဒါပေမဲ့ရာသီဥတုဆိုးရတဲ့အချိန်မှာလမ်းကလည်းတော်တော်ကြောက်ဖို့ကောင်းပါတယ်အကွေးအကောက်တွေမှာလေစလစ်မဖြစ်ဖို့မချောဘူးဒါပေမဲ့ကားသမားတွေကတော်ရှာပါတယ်နေကြီးလို့ဆိုရင်ဟိုဘက်ကတောင်ပေါ်ပြန်ဆင်းလာည7:00နာရီကျော်ရာသီဥတုကလည်းတော်တော်ဆိုးသွားသေးလားလမ်းကလည်းလုံးဝမှောင်မဲနေတာတော့မှမလီဖျားတာပြီးတော့တဲတဲ့နေရာပြန်ရောက်ဖို့ဖျားတာလာတယ်ဒါပေမဲ့ကားသမားတွေတော်တော်ကြီးကိုတော်ရှာပါတယ်စလစ်လည်းမဖြစ်ဘူးကားလည်းကြန့်ခိုင်မှုတွေလည်းမဆိုးဘူးပေါ့နော်အဲ့တော့သွားမယ်ဆိုရင်တော့နည်းနည်းလေးရာသီဥတုအခြေအနေလေးကိုစုံစမ်းပြီးတော့မှသွားဖို့အကြံပေးချင်ပါတယ်အခုမြင်ရတဲ့ temple ကတော့ Chin Sweet Cake temple ပဲဖြစ်ပါတယ်ဂျန်တင်ဟိုင်နဲ့ရောက်မယ်ဆိုရင်တော့အဲ့ဒီ temple ကိုလည်းလက်ပတ်ဖြစ်အောင်လက်ပတ်ခဲ့ပါလို့ပြောပြရစီရှင်ဒါကတော့အင်ဒိုကစားကွင်းပေါ့နော်သူကတော့ည7:00နာရီအထိဖွင့်တယ်ပေါ့ကြီးရမစားခဲ့ပါဘူးရှောက်ပဲကြည့်ပြီးတော့ပဲပြန်ပါတယ်ပုံမှန်အေးတောင်မှတော်တော်အေးတာဖြစ်တဲ့အတွက်အေးကြောက်တဲ့သူတွေကတော့အနှွေးထဲကိုတော့မဖြစ်မနေထည့်လာဖို့ပြောချင်ပါတယ်ကဲဗီဒီယိုလေးအဆုံးနဲ့ကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲနောက်တော့ပြန်တွေ့ကြမယ်ဘိုင်ဘိုင်